မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့စက်တင်ဘာလ1ရက်နေ့နေ့လယ်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့မန္တလေးတိုင်းကြောက်ပတောင်းမြို့နယ်ကြောက်ပတောင်းမိထီလာလမ်းမှာဖျက်သည့်သတင်းပေးချက်အရရဲတုံးလိုက်ပါလာတဲ့ကားကိုပြစ်ခတ်တိုက်ခတ်ရာဒူရဲမှုအောင်ကျော်ထောင်းဒူရဲအုပ်ရန်ရှင်းနဲ့တက်ချက်မြတ်သူတို့တိတ်ဆုံးပြီးတော့တနက်9လက်လက်ပစ်ဘုံနဲ့ခဲရများအပါအဝင်ပစ္စည်းများကိုတင်စီရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဩဂတ်စ်လ31ရက်နေ့မှာမြင်းညံခရိုင်အထူးစစ်ဆင်ရေးအဖြစ်နဲ့ဖျက်သည့်သတင်းပေးချက်အရကျောက်ပတောင်းမိထီလာလမ်းပေါ်မှာရှောင်းတခင်စစ်ဆေးခဲ့ရမှာအကြမ်းဖက်စစ်ကောင်စီအဖွဲ့ဝင်ကားကိုတားဆီးစစ်ဆေးခဲ့တယ်လို့သိရပါဗျ။ဒါပေမဲ့အပတကြီးစစ်ဆေးမခံဘဲနဲ့ထွက်ပြေးခဲ့ရမှာပြည်သူ့ကာကွယ်တပ်မတော်သားများကပြစ်ခတ်ဖမ်းဆီးခဲ့တယ်လို့သိရပါဗျ။အခုလိုပြစ်ခတ်ဖမ်းဆီးတဲ့အချိန်မှာအကြမ်းဖက်စစ်ကောင်စီဘက်ကဒူရဲမှုအောင်ကျော်ထွန်းဒူရဲအုပ်ရန်ရှင်တက်ကြမြတ်သူတို့တိတ်ဆုံးပြီးတော့စီးနှင်လာတဲ့မတ်အိတ်အင်စီကားဟာလမ်းဘေးမှာတိမ်းပေါက်ပျက်စီးခဲ့တယ်လို့သိရပါဗျ။ကြောက်ပတောင်းမျိုးမှစခန်းမှုရဲ့တာယာအေးနေတဲ့ဒူရဲအုပ်ရဲ့သူကပြောင်းလာတာမကြသေးဘူး။ဘယ်သွားဖို့လဲတော့တေချာမသိဘူး။ကျွန်တော်တို့ကလမ်းပေါ်မှာစစ်ဆေးနေတုန်းမှသူတို့တွေကဂန်းကင်ပြီးတော့ကြီထိုးတာကိုအရင်မြင်လိုက်လို့တန်းပြီးပြစ်လိုက်တာ။ကန်ကောင်းသွားတာသူတို့ဘက်ကပြန်ပြစ်ချိန်မရလိုက်ဘူး။ကြောက်ပတောင်းတောင်ဦးလမ်းဘေးမှာပါလို့အညာမြေပြည်သူကကွယ်တက်ဖွဲ့ကြောက်ပတောင်းကတာဝန်ရှိသူတို့ကပြောပြထားပါတယ်။အဲ့ဒီတိုက်ပွဲအတွင်းမှာတနက် BA72 တလက် BA94 တလက် BA93 တလက်၆လုံးမျိုးနှစ်လက်လက်ပြဘုံတစ်လုံးနဲ့ငွေသားတစ်ချုပ်အပါအဝင်တပ်ဆိုင်ရာဝန်ထမ်းကတစ်ချုပ်ကိုလည်းတင်စီရရှိခဲ့တယ်လို့သိရပါဗျ။၎င်းတိုက်ခိုက်မှုကိုအညာမြေပြည်သူ့ကာကွယ်တပ်ဖွဲ့ကြောက်ပတောင်းညောင်ဦးခရိုင်အမှတ်၁တိုင်ရင်ကြောက်ပတောင်းမြို့နယ်ပတ်ကဖောက်မြင်းညံခရိုင်အမှတ်၁တိုင်ရင်မြင်းညံခရိုင်အမှတ်၂တိုင်ရင်တောင်သာမြို့နယ်ပတ်ကဖောက်နဲ့ LACR မြင်းညံတို့ကပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော့ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်များအထူးကံမရှိဘဲနဲ့ပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသတင်းရရှိပါရစေခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်စကမ်းသိမ်းတိုက်ပွဲသတင်းကတော့စကိုင်းတိုင်းခင်ဦးမြို့နယ်မတောင်းလာရွာပြူစောတိစကမ်းကိုတော်လိုင်းတပ်တွေကထိုးစစ်ဆင်တိုက်ခိုက်နေလို့တိုက်ပွဲတွေပြင်းထန်နေပြီးတော့စစ်ကောင်စီအုပ်စုကပြူစောတိစကမ်းမကြဆုံးရေးအတွက်လေကြောင်းပစ်ကူတွေနဲ့ဘုံကျဲနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဦးနယ်မြောက်ပိုင်းကမတောင်းလာရွာမှာစစ်ကောင်စီအုပ်စုကပြူစောတိစကမ်းဖွင့်ထားပြီးတော့တင်ငန်းဝက်ဝါတော်ဝလက်အောက်ခံပြူစောတိတွေကြီးစုပ်တောင်းကျမ်းနေတယ်လို့သိရပါတယ်တော်လိုင်းတပ်တွေကဩဂတ်စ်လ17ရက်နေ့မှာမတောင်းလာရွာပြူစောတိစကမ်းကိုသိမ်းပိုက်နိုင်ဖို့အတွက်ထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးတော့စစ်ကောင်စီအုပ်စုကလေကြောင်းကနေပြစ်ကူခုခံခဲ့လို့စခန်းကိုမသိမ်းနိုင်မဲနဲ့ပြန်လည်ဆုတ်ခွာပြီးတဲ့နောက်ဩဂတ်စ်လ31ရက်နေ့မှာမတောင်းလာရွာပြူစောတိစခန်းကိုထပ်မံထိုးစစ်ဆင်တိုက်ခိုက်နေတယ်လို့သိရပါတယ်မတောင်းလာရွာပြူစောတိစခန်းမှာတိုက်ပွဲတွေပြင်းထန်နေပြီးတော့စစ်ကောင်စီအုပ်စုကလေကြောင်းကနေဘုံကျဲလို့ရွာအတွင်းမှာမီးလောင်နေတယ်လို့ဒေသခံသတင်းရင်းမြစ်ကပြောပါတယ် 112 လေရင်ကတော့အဆက်မပြတ်ပဲဗျခေါင်းတော်ကနေကိုဝဲနေတာတနအီကျော်သွားပြီညနေ6နာရီခွဲထိကိုဝဲနေတော့မဲ့ Jet Fighter နဲ့လည်းဘုံလာကျဲတယ်မတောင်းလာရွာတွေကနေလည်းမီးခိုးလုံးတွေတက်နေတာလှမ်းနေလိုက်ရတယ်စခန်းထဲကဘန်ကာကိုလည်းဖြိုချလိုက်နိုင်ပြီလို့ကြားတယ်အတိအကျတော့မသိရသေးဘူးတနက်တန်တွေတော့ကြားနေတော့မဲ့ဆိုတော့တိုက်ပွဲကဆက်ဖြစ်နေတော့မဲ့လို့ပြောတယ်အချိန်နေကောင်းတယ်လို့လည်းသတင်းကြားတယ်ဒီတခါတော့စခန်းသိမ်းနိုင်တော့မဲ့ထင်တယ်လို့ခင်ဦးဒေသခံသတင်းရင်းမြစ်ကပြောဆိုထားပါတယ်မတောင်းလာရွာပြူစောတိစခန်းကိုတော်လိုင်းတက်တွေကဩဂတ်စ်31ရက်နေ့မနက်အစောပိုင်းကစတင်ပြီးတော့ထိုးစစ်ဆင်တိုက်ခိုက်နေခြင်းဖြစ်ပြီးစစ်ကောင်စီအုပ်စုက Jet Fighter 4ရင် 112 ဘတ်စုံ3လေယာဉ်တွေနဲ့အဆက်မပြတ်ဘုံကျဲခုခံနေတယ်လို့ဆိုပါတယ်ဒါ့အပြင်စစ်ကောင်စီအုပ်စုဟာမတောင်းလာရွာပြူစောတိစခန်းမကြဆုံးရေးအတွက်ဩဂတ်စ်လ19ရက်နေ့ကလည်းကမ့်ဘလူနေတွေကတင်ငန်းဝဝါတော်ဝရဲ့လက်အောက်ခံပြူစောတိတွေကိုအင်အားဖြည့်တင်းထားတယ်လို့ဆိုပါတယ်လက်ရှိမှာစစ်ကောင်စီအုပ်စုကမတောင်းလာရွာသားမကအနီးပတ်ဝန်းကျင်ခြေရွာတွေကိုပါလေကြောင်းကနေဘုံကျဲနေလို့မတောင်းကြီးရွှေကားရှာတော်စီစုံလေးစီပုတ်တရာပောက်တော်အင်ဂျင်ပင်စောကြီးဖန်ကားကိုငကြိုင်ပေကုန်းတရက်ကန်စတဲ့ခြေရွာဆယ်ရွာကျော်ကဒေသခံပြည်သူတွေဟာထွက်ပြေးတိမ်းရှောင်နေရပြီးတော့စားတောက်နေထိုင်ရေးအတွက်အကူအညီတွေလိုအပ်နေတယ်လို့ဒေသခံတွေကပြောပါတယ်။ရွာတွေကတော့အကုန်ရှောင်နေကြရတယ်ဗျ။မတောင်းလာတဲ့နီးတဲ့ရွာတွေအကုန်ရှောင်နေရတာမရှောင်လို့လည်းမရဘူးလေ။လေကြောင်းကနေတိုင်းလိုလိုဘုံလာကျဲနေတာကျွန်တော်တို့လည်းတောရဲမှာထွက်ရှောင်နေကြရတာတိုက်ပွဲကရွာနဲ့ကက်နေတော့ဘုံသာတနက်တန်နေတော့စူညံနေတာပဲမတောင်းလာရွာတွေလည်းမီးလောင်နေတယ်ထင်တယ်။မီးခိုးလုံးကြီးတွေတက်နေတာတွေ့နေရတယ်လို့ဒေသခံတဦးကပြောပါတယ်။မတောင်းလာရွာပြူစောတိစခန်းသိမ်းတိုက်ပွဲစတင်နေဩဂတ်စ်လ19ရက်နေ့ကစပြီးတော့စစ်ကောင်စီအုပ်စုကခင်ဦးမြို့နယ်ခြေရွာတွေကိုနေ့စဉ်လိုလိုလေကြောင်းကနေဘုံကျဲတပ်ဖြတ်လို့ပြည်သူတွေထိခိုက်ဒေဆုံးတာနဲ့အိုးအိမ်ပျက်စီးတာတွေရှိခဲ့တယ်လို့သိရပါတယ်။မတောင်းလာရွာဟာခင်ဦးမြို့ရဲ့မြောက်ဘက်9မိုင်ခန့်အကွာခင်ဦးနဲ့ကန့်ဘလူမြို့နယ်အဆက်ရွှေဘိုခင်ဦးဇီးကုန်းထန်းကုန်းလမ်းမပေါ်မှာတည်ရှိပြီးတော့လမ်းမဆက်သွေးရေးအရာအချက်ချာကြတဲ့ရွာဖြစ်တယ်လို့သိရပါတယ်။ခင်ဦးမြို့နယ်မတောင်းလာမကြီးတုံပြင်တောင်စတဲ့ခြေရွာတွေကဒေသခံတွေကစစ်ကောင်စီအုပ်စုကပြူစောတိတွေအဖြစ်နဲ့လက်သက်မွေးကလက်နက်တွေထုတ်ပေးထားပြီးတော့စစ်ကောင်စီအုပ်စုနဲ့အတူဒေသတွင်းရွာစဉ်ပတ်မွေလူသက်လူရက်မိရှုပ်စေကခိုးရပါပစ္စည်းတွေကိုလည်းခွဲဝေရယူနေတာဖြစ်ကြောင်းသတင်းရရှိပါရယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့ကျုံတိုးအခြေဆိုင်ခမရ905တပ်အတွင်းမှာတရရှိများကတပ်သားများကိုဖိအားပေးစေခိုင်းမှုတွေများလာတာကြောင့်စစ်သားအချင်းချင်းလက်ပစ်ဘုံနဲ့ပြစ်ခတ်မှုတစ်ခုဖြစ်ပွားခဲ့ရာထိခိုက်ဒေဆုံးမှုရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်
အခုရက်ပိုင်းမှာခမရ905တက်အတွင်းမှာကြီးနိုင်ငယ်ချင်း PRP စေခိုင်းလို့အချင်းချင်းလက်ပြဘုံစနက်တန်ဖြုတ်ပြီးတော့ပြစ်ထဲ့တာလို့သိရတယ်တဦးသေးတယ်သုံးဦးတန်ရရတယ်လို့အဲ့ဒီသတင်းရင်းမြစ်ကပြောပါတယ်ခူးကန်ထွက်ပြေးတဲ့သူကတော့လွတ်မြောက်သွားတယ်ဒါပေမဲ့တပ်ထဲမှာမိန်းမနဲ့ကလေး၃ယောက်ကြံခဲ့တယ်လို့သတင်းရင်းမြစ်ကပြောပါတယ်ကော့ကရိတ်မြို့ကျုံတိုးမြို့နဘူးတရာကျိုးကြားမှာရှိတဲ့ရင်ခွဲတောင်စခန်းအသီးသီးမှာရှိတဲ့စစ်ကောင်စီတပ်များဟာခံစစ်ပြင်ဆင်လှုပ်ဆောင်ထားတယ်လို့သတင်းရင်းမြစ်ထံကနေပြီးတော့သိရပါတယ်ကျုံတိုးမှာရှိတဲ့စစ်ကောင်စီနှစ်တပ်ကိုတော်လိုင်းတပ်များကရှော့တိုက်ဒုံးနဲ့တိုက်ခိုက်မယ်လို့သတင်းဖြန့်လို့ပြည်သူများဟာထိတ်လန့်နေရတယ်လို့သိရပါတယ်ကျုံတိုးတပ်နှစ်တပ်အပြင်KNU တပ်မဟာ9နယ်မြေနဘူးဘက်မှာရှိတဲ့စစ်ကောင်စီတပ်ခမရ948တပ်တို့ဟာစစ်ရေးပြင်ဆင်မှုတွေရှိနေတယ်လို့သတင်းရင်းမြစ်ထံကသိရှိရကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ရန်ကုန်အပါအဝင်မြန်မာတိုင်းနိုင်ငံလုံးမှာစစ်သုံးစီဝေယူခွင့်ကိုစီထုတ်စမတ်ကတ်နဲ့သာဝေယူခွင့်ပြုရန်စစ်ကောင်စီအတွင်းမှာဆွေးနွေးလျက်ရှိတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်အကြမ်းဖက်စစ်ကောင်စီအနေနဲ့စစ်သုံးစီတင်သွင်းတဲ့ဒူများထံကနေပြီးတော့လိုအပ်တဲ့အမေရိကန်ဒေါ်လာများကိုဈေးကွက်ပေါက်ဈေးတက်တာတဲ့ဈေးနှုန်းနဲ့အမြဲတမ်းရောင်းချပေးနိုင်ခြင်းမရှိတော့တဲ့အတွက်စစ်သုံးစီဝေယူခွင့်များကိုကန့်သတ်ရန်ရှိနေတဲ့စီထုတ်စမတ်ကတ်များထုတ်ပေးကအကန့်အသတ်နဲ့စီဝေယူခွင့်ပြုမဲ့စနစ်ကိုစတင်ရန်ဆွေးနွေးနေခြင်းဖြစ်တယ်လို့သိရပါတယ်အခုတွင်းကုန်တင်သွင်းခွင့်စနစ်တက်ကိုလည်းပြောင်းလဲနေပြီပို့ကုန်ရငွေရှိမှတွင်းကုန်တင်သွင်းခွင့်ရှိမယ်တွင်းကုန်လိုင်စင်ရှောက်ခွင့်ရှိတယ်အဲ့ဒီစနစ်အရာစက်သုံးစီဘက်မှလည်းအပြောင်းလဲတွေရှိမယ်လို့သိရတယ်စီထုတ်စမတ်ကတ်နဲ့သွားမယ်လို့လည်းပြောတယ်ဘလို့ကန့်တတ်မလဲတော့မသိသေးဘူးဆွေးနွေးနေကြတော့မယ်တိတ်မကြခင်မှာတိတိကျကျထွက်လာပြီးတော့အကောင့်ထဲဖောင်မယ်လို့သိရတယ်ဘလို့လာမလဲဘယ်တော့လာမလဲတော့မသိရသေးဘူးဆွေးနွေးမှုတွေတော့ရှိနေပြီလို့မြန်မာနိုင်ငံစက်သုံးစီတင်သွင်းရောင်းချဖြန့်ဖြူးသူများအသင်းသတင်းရင်းမြစ်ကပြောဆိုထားပါတယ်လက်ရှိမှာတော့စက်သုံးစီအယောင်ဆိုင်များမှာမကြခဏဆိုသလိုစီပြက်လက်မှုများဖြစ်ပေါ်နေပြီးတော့စီဆိုင်များမှာကားရံများတန်းစီဝေယူနေရခြင်းများဇက်တိုက်ဆိုသလိုဖြစ်ပေါ်နေတယ်လို့သိရပါတယ်စစ်ကောင်စီအနေနဲ့လဲစက်သုံးစီတင်သွင်းရန်အတွက်အမြဲလိုလိုအမေရိကန်ဒေါ်လာကိုရောင်းချပေးနိုင်ခြင်းမရှိတော့တဲ့အတွက်မူဝါဒအပြောင်းလဲများရှိလာမှဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့ရှမ်းပြည်နယ်မြောက်ပိုင်းလားရှုံမြို့ကိုညအချိန်မှာစစ်ကောင်စီကလေရင်နဲ့ဘုံကျဲမှုဟာအရှက်မရှိတဲ့အကြမ်းဖက်သမားရဲ့သဘောတော်ဝါဝကိုပေါ်လွင်စေတယ်လို့ MNDAA ကတရားဝင်ထုတ်ပြောလိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။ဩဂတ်စ30ရက်နေ့ညပိုင်းမှာမင်းအောင်လှိုင်ရဲ့အာဏာသိမ်းစစ်တပ်ကလားရှုံမြို့မှာရုတ်တရက်လေကြောင်းကနေပြီးတော့ဘုံကျဲတိုက်ခတ်မှုကြောင့်ဒေသခံအရဲသားများဟာအထိတ်တလန့်ဖြစ်ခဲ့ရတယ်လို့သိရပါတယ်။လားရှုံမြို့ဟာတဖြည်းဖြည်းတည်ငြိမ်လာပြီးတော့ဒေသခံများဟာပြန်လည်ပြီးတော့အသက်မွေးဝမ်းကြောင်းပြုရန်၎င်းတို့ရဲ့နေရက်ကိုပြန်လာတဲ့အချိန်မှာဩဂတ်စ30ရက်နေ့ည8:45မိနစ်မှာတစ်ချိန်နဲ့ည8:50မိနစ်တို့မှာတစ်ချိန်စာတင်ကြောင်းများနဲ့လူနေရက်ကွက်များကိုစစ်ကောင်စီကပြစ်မှတ်ထားပြီးတော့လေကြောင်းကနေပြီးတော့ဘုံကျဲတိုက်ခိုက်သွားခဲ့တယ်လို့သိရပါတယ်စစ်ကောင်စီကလာရှုံမြို့အမှတ်9ရက်ကွက်အမှတ်10အခြေခံပညာထက်တန်းကြောင်းကိုလေရင်နဲ့ဘုံများချိတ်ချခဲ့ပြီးတော့စာတင်ကြောင်းအတွင်အဆောက်အဦအများပြားပျက်စီးခဲ့တယ်လို့သိရပါတယ်အမှတ်10အခြေခံပညာထက်တန်းကြောင်းအနီးမှာရှိတဲ့လူနေအဆောက်အဦတစ်ခုပေါ်ကိုနောက်ထပ်လေကြောင်းတိုက်ခိုက်မှုဘုံတစ်လုံးကျခဲ့ပြီးတော့အပေါ်ဆုံးထက်ဟာထိခိုက်ပျက်စီးမှုများခဲ့တယ်လို့သိရပါတယ်လေကြောင်းတိုက်ခိုက်မှုအပြီးမှာလာရှုံ area စစ်ရဲအုပ်ချုပ်မှုကော်မတီကအခင်းဖြစ်ပွားရာနေရာကိုအမြန်လုံးတွားရောက်ကယ်ဆယ်ရန်တပ်ဖွဲ့ဝင်များကိုဆေးလွတ်ခဲ့ပြီးတော့ကံကောင်းထောက်မှစွာနဲ့လေကြောင်းတိုက်ခိုက်မှုကြောင့်ထိခိုက်ဒေဆုံးမှုတော့မရှိခဲ့ဘူးလို့သိရပါတယ်လက်ရှိမှာပျက်စီးဆုံးရှုံးမှုကိုသက်ဆိုင်ရာဌာနတွေကတွက်ချက်နေတယ်လို့သိရပါတယ်၎င်းလေကြောင်းတိုက်ခိုက်မှုကြောင့်ထိခိုက်ဒေဆုံးမှုမရှိခဲ့တော့လဲဒေသခံပြည်သူများဟာအထိတ်တလန့်ဖြစ်ခဲ့ရတယ်လို့သိရပါတယ်စီးပွားရေးလုပ်ငန်းများပြန်လည်စတင်ကဘဝတစ်တစ်ခုစတင်ရန်နေရက်ကိုပြန်လာတဲ့သူများတဖြည်းဖြည်းပြန်လာနေချိန်မှာမင်းအောင်လှိုင်ရဲ့အာဏာသိမ်းတပ်ကပြည်သူများရဲ့အသက်အိုးအိမ်စီးချိန်ကိုဂရုမစိုက်ပဲစီရေးပြတ်မှတ်မဟုတ်တဲ့လူနေအိမ်များနဲ့စာတင်ကျောင်းများကိုဘုံကျဲခဲ့တယ်လို့သိရပါတယ်၎င်းဘုံခွဲမှုများကြောင့်ပြည်သူတို့အားထိတ်လန့်စေတဲ့အဆက်မရှိသောကြိုးပမ်းမှုနဲ့ပြည်သူများကိုအိမ်မပြန်စေရန်နဲ့၎င်းတို့ရဲ့ပုံမှန်ဘဝများပြန်လည်အသက်ဝင်လာတာကိုတားဆီးနေခြင်းဟာအကြမ်းဖက်သမားရဲ့သဘောတဘာဝကိုတဖန်ပေါ်လွင်စေခဲ့တယ်လို့ MNDAA ကထောက်ပြဝေဖန်ထားကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးအကျေးဇူးတင်ရှိပါတယ်ခင်ဗျာ